လုံးမဲမင်္ဂလာပါအခုပြပေးမှာကြတော့ခါဝင်ရှေးခွဲခါဝင်ပတန်ဝပြပေးပါမယ်เนาะသူခါဆက်နဲ့ပဲသွားမယ်အဲ့တော့တွေ့လေးစာဆွဲမယ်ဆိုရင်နောက်ချမ်းလေးစာပြီးတော့ဆွဲပေးပါမယ်အဲ့တော့စာဆွဲမယ်ဆိုရင်ခုံမခါခုံမခါကို16လက်မအစာတင်ပေးမယ်ပခုံးမြင့်ကို9လက်မအောက်ကို3.6လက်ပင်မောက်တီအပေါ်3လက်မအောက်ကို1.4အထဲကို2.4ပြီးရင်3လက်မနဲ့6စိမ့်နဲ့ကိုဆက်ပေးထားမယ်ပခုံးခုံးမခါကိုတဝဝက်မယ်ရှင်ကိုအဆက်ချမယ်မြေမတတဲထောင်ပေးမယ်ပခုံးခြားစိတ်ကနေမှခြိုင်မြင်ဆွဲပေးမယ်ခြိုင်ကိုသုံးမပုံမယ်အောက်ဆုံးမကနေရင်မြင်ဆွဲမယ်ဒုတိယမကနေနောက်မြင်ကျဲမြင်ဆွဲမယ်ပခုံးခြားစိတ်ကနေမြေမတတဲထောင်မယ်နောက်မြင်ကျဲကို9လက်မှရှင်ကို10လက်မှခြိုင်ကို10လက်မှနောက်မြင်ကျဲနဲ့ရင်မြင်တဲ့ကိုပေကွင်းနဲ့ဆက်ပေးမယ်ပြီးရင်ခါနေရာကနေခါဖြေကိုလက်မှအစာသင်မယ်ရင်တဲ့ခါနဲ့ကိုဆက်မယ်ရင်ကွာမှတ်မယ်အောက်ကိုတလက်မှဆင်မယ်တူတလမဆင်းတဲ့နေရာနေမြဖြောင်းဆဲမယ်ခါနေရာကနေဘယ်လေးစေညာလေးစေဒါဆိုရင်နောက်ချမ်း B1 ပြီးမယ်ဟုတ်ပြီနော်အဲ့တော့နောက်ချမ်းရပြီဆိုရင်အမလိုကနောက်ချမ်းနဲ့ပုံစံတူတစ်ခုသွားပြီးမယ်ပခုံးကနေပြီးတော့မှလေးစေဆင်းပေးထားမယ်ရှေ့ရင်ကျဲကိုလေးစေဝင်မယ်ရှေ့ချမ်းချိုင်းကိုဝိုင်းမယ်ရင်ကွာမှတ်မယ်ရင်ထိတ်ချမယ်သူ့ရင်ထိတ်ကနေမှမြဖြောင်းဆဲမယ်ခါနေရာကနေဘယ်လေးစေညာလေးစေအဲ့ဒါပြီးပြီဆိုတော့အမလိုကရင်အကွာတိုင်းပဲပို့ပေးထားမယ်အဲ့တော့အရှိကိုရင်ကွာတိုင်းပဲပို့မယ်ပြီးရင်မြေမတ်တက်တက်လေးထောင်ပေးထားမယ်အဲ့ဒါထောင်ပြီးပြီဆိုမှအမလိုကဒီကနေလက်ပင်ပေါက်ကဘယ်လောက်ဆောင်လိုက်လဲဆိုတော့9လက်မဆောင်ပေးလိုက်တယ်နော်ဒီထီက9လက်မ9လက်မဆောင်ပြီးပြီဆိုမှအမလိုကပေကွေးနဲ့ပြည့်ပြည့်လေးလာပြီးတော့ဝိုက်ချမယ်အဲ့ရဲ့အဝိုင်းရာလေးအရှိတိုင်းနေပဲအောက်ကိုဆင်ချလိုက်မယ်ဒါဆိုတာဒီတိုင်းကအပိုင်းတရှိချမ်းဟုတ်ပြီနော်အဲ့တော့နောက်ချမ်းရှိချမ်းရပြီဆိုရင်ခေါဝင်ရဲ့အောက်ပိုင်းလေးသွားပေးမယ်ခေါဝင်ရဲ့အောက်ပိုင်းသွားမယ်ဆိုရင်ခေါဝင်အရှိကိုပို့လို့ချင်တော့အရှိထားအမကတော့လက်မ20လောက်အစာသင်လိုက်မယ်ပြီးပြီဆိုရင်ခါဖြေကိုကိုလက်မအစာသင်ပေးမယ်တင်မြင့်ကိုလက်မဆင်မယ်သူ့တင်မြင့်ကိုလက်မဆင်တဲ့နေရာကနေမှဘလောက်ဆင်လိုက်လဲဆိုတော့တင်ဖြေကို10လက်မအစာသင်လိုက်မယ်ဟုတ်ပြီနော်ဆယ်လက်မအစာသင်ပြီဆိုရင်မလားအောက်ကိုလည်းတင်ဖြေဘလောက်နဲ့အစာသင်မလဲဆိုတော့ဆယ်လက်မပြီးအထဲကိုတလက်မပုံသေးဝင်မယ်တလက်မဝင်တာနဲ့ဆယ်လက်မနဲ့ကိုဆက်မယ်ပြီးရင်ခါနဲ့တင်တဲ့ကိုလာဝိုက်ပေးထားမယ်အဲ့တော့ဒီမှာခါနဲ့တင်တဲ့ဝိုက်ပေးမယ်နော်အဲ့ဒါပြီးပြီဆိုရင်ရှင်အကွာမှတ်ပေးမယ်နော်မှတ်ပြီးပြီဆိုရင်မလိုကထောက်ကျရာတလက်မပြီးတော့မှထောက်ရှည်ရာ9လက်မသားပြီးတော့ဘယ်နဲ့ညာနဲ့ကိုလာဆက်ပေးထားမယ်နော်ဒါဆိုတာထောက်ရှည်ရာ9လက်မဒါဆိုတာနောက်ချမ်းက B2 အဲ့တော့ F2 ရပြီဆိုရင်မလိုကဘာကိုဆက်သွားမလဲဆိုတော့ F2 ကိုဆက်ပြီးတော့သွားပေးမယ်တောင်းတဲ့ခါကျရင်ရှည်ချမ်းကိုမလိုကရင်ကွာတိုင်းပဲပို့ပေးထားမယ်ကဲအဲ့တော့ရင်ကွာတိုင်းကိုဘယ်လိုပို့မလဲဆိုရင်မလိုကဒါမြင်ဖြောက်ဆွဲလိုက်ဒီကွာဝေးဒီဘာလာပူထားလဲရှင်ကွာဟုတ်နော်ရှင်ကွာပူထားကိုယ်ရှင်ကွာ3လမရှင်3လမ4လမရှင်4လမနော်ဒါရှင်ကွာတိုင်းပဲပူပြီးတယ်အဲ့ရှင်ကွာတိုင်းပဲပူလိုက်တဲ့ဟာကိုအမလိုကခောက်ထည့်ထားမယ်ခောက်ထည့်ပြီးပြီဆိုရှင်ဒီနောက်ချမ်းရဲ့ frame တိုင်းကိုအမလိုညှက်ချလိုက်မယ်နှစ်ခါဆွဲမနေတော့ညှက်ချလိုက်မယ်နော်ညှက်ချလိုက်မယ်ဆိုတော့ရှင်ချမ်းထွက်လာမှာပေါ့ကဲအဲ့တော့ဒီဟာကိုညှက်ချမယ်အစိတာဘာဖြစ်ရမလဲF2 ဖြစ်သွားမယ်ဟုတ်ပြီနော်အဲ့တော့ရှေ့ကျန်ကတော့ပုံမှန်တိုင်းပဲရှင်ကွာမှတ်ပြီးတော့မှတလမထောက်ထားပေးမယ်တလမရဲ့တဝက်ကနေမှထောက်ရှိ9လက်မှဘယ်နဲ့ညာနဲ့လာဆက်ပေးထားမယ်အဲ့ဒါပြီးပြီဆိုရှင်မလားဒီအထဲထဲကကနေမှဒါရှေ့ကျန်ရဲ့အလေကောင်မြင်မလားအဲ့လေကောင်မြန်နေမှအထဲကိုဘလောက်ဝင်လိုက်လဲဆိုတော့တစ်ခွဲဝင်လိုက်တယ်အဲ့တစ်ခွဲနဲ့ဒါနဲ့ကိုလာဆက်လိုက်တာဒီလိုမျိုးပဲနော်ရှင်ကွာနဲ့ကိုလာဆက်လိုက်တာဒါဆိုရှေ့ကျန်ကအပွဲဖြစ်သွားမှာပေါ့ခါလေးပဲအပိုင်းကဟုတ်ပြီနော်အဲ့တော့အပိုင်းရ F2 ကအတိုင်းရပါမယ်အခုမှဆက်ပြတဲ့ခေါင်းဝင်ကဒီပုံစံလေးပါ